الحمد لله وحده لا شريك له والصلاة والسلام على من لا نبي بعده وعلى آله وصحبه ومن والاه أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم وذروا ظاهر الإثم وباطنه إن الذين يكسبون الإثم سيجزون بما كانوا يكسبون صدق الله العظيم وبلغنا رسوله النبي الأمي الكريم ونحن على ذلك من الشاهدين والشاكرين والحمد لله رب العالمين اللهم صل على محمد وعلى آل محمد وأنزله المقعد المقرب عندك لذاته مسلم ترادين بانوكم يا السلام عليكم ورحمة الله وبركاته الحمد لله အီမန်ရဲ့ကျူးကျေးဇူးအပိုင်း40ကိုတင်ဆက်ပေးမှာဖြစ်တယ်။ကျွန်တော်တို့မန္တရာကတော့အပိုင်း40မှာကုံသွားမယ်လို့မန္တရာတွေသို့တော့အင်ရှာအလ္လာဟ်တာလာလောရှိမတောဖစ်ပင်အပိုင်း50 55 60လောက်ထိသွားဖို့ဆန္ဒရှိတယ်။နောက်ထပ်ဒဗီလဝဲလာမှာဆန္ဒရနေ့အတွင်းကိုကျွန်တော်အင်ရှာအလ္လာဟ်ဒီအခမ်းအနားကိုတင်ပေးမယ်။ဘာကြောင့်လဲဆိုရင်နဗီလဝဲဆန်ရနေ့ကျရင်ကျွန်တော်တို့တမန်မြတ်ဒီမုဟမ္မဒ်ရာစူလ္လာဆလ္လာလာဟူတာလာအလီဝဆလမ်ရဲ့မတန်ထွန်းမြတ်တဲ့လတစ်ခုဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တမန်တော်ရဲ့ဝဖာတ်ကျွန်တော်တို့တမန်တော်ရဲ့ပိုင်ဒါရစ်မွေးနေ့နဲ့ပွဲလွန်တဲ့နေ့နှစ်ခုလုံးအဲ့ဒီနဗီလဝဲလာမှာပဲတက်ရောက်ခဲ့တယ်အဲ့ဒီအတွက်ကြောင့်အင်ရှာအလ္လာဟ်တာလာတမန်မြတ်ဒီဆလ္လာလာအလီဆလမ်ရဲ့အထုပ်ပတိအကြောင်းကျွန်တော်တို့အစတွေကလေ့လာနေတဲ့အမှန်တော်ရဲ့ဘဝအကြောင်းကိုလေ့လာနေတဲ့ခုလိုဒီနေရာအထိကိုရောက်တယ်။လောရှိမဲ့တောဖိကဘယ်ရီတမန်တော်ရဲ့ဘာရကတ်ဘယ်ဆလ္လာလာဟူတာလာအလီဝါအလီဝါအစဟာဘီဝါဆဟဘီဝါဆလမ်အဲ့တော့အဲ့ဒီအင်ရှာအလ္လာဟ်တာလာအဲ့ဒီလာမှာကျွန်တော်တို့ရဲ့အစီအစဉ်ကိုကျွန်တော်တို့တပီယိုလဝဲလာမှာအထူးပဲမြတ်ကြီးဆလ္လာလာဟူအလီဝါဆလမ်ရဲ့ဝဖာတ်ရဲ့အခမ်းအနားနဲ့ကျွန်တော်တို့ဆုံးတက်မယ်ပြီးသွားလို့ရှိရင်ချန်လောက်တာလာဆာဘတာဝကကြီးတွေမြန်မာတဲ့အစင်တန်းတွေနဲ့ပတ်သက်ပြီးတော့ခေါင်းစဉ်ကိုရှက်လာပြီးနောက်ပိုင်းကိုဆက်ပြီးတော့တင်ဆက်ပေးမှာဖြစ်ဆာဘီတပါးတပါးအကြောင်းကျွန်တော်အနေနဲ့ကျမ်းတော်များကုရ်အန်ရဲ့အထောက်ထားတွေနဲ့အဒီစ်တော်ရဲ့ထွန်းမြတ်မှုတွေနဲ့ချန်လောက်တာလာကျွန်တော်တင်ပြပေးမယ်လောရှမြတ်တခင်ကျွန်တော်တို့အားလုံးကိုနိနိကာကသာသနာရဲ့လမ်းစဉ်ပေါ်မှာရှောက်လန်းနိုင်တဲ့အခွင့်အရေးတွေချင်းမြင့်ပေးသနာတော်မူပါစေအလအလုယူတော်မူပါစေအဲ့ဒီပေါ်မှာအမေလုံနိုင်တဲ့အခွင့်အရေးချင်းမြင့်ပေးသနာတော်မူပါစေအဲ့တော့အခုကျွန်တော်တို့လေ့လာမယ့်အပိုင်းဟာနဖ်စ်ရဲ့စိုးတွားမှုနဲ့ပတ်သက်ပြီးတော့၃လရက်ရှိပြီးကျွန်တော်တို့လေ့လာနေတယ်အဲ့ဒီနဖ်စ်ကိုနင်းစိုးယောဂါဒီကနေပြီးတော့ကျွန်တော်တို့ထိန်းသိမ်းရမယ်အဲ့ဒါကဘာ၄လဲဆိုရင်တကပ်ပုလို့ခေါ်တဲ့မာမာနပြာစားမှုလို့ခေါ်တဲ့ရိယာကာရီလို့ခေါ်တဲ့ဆိုရင်လကောင်းမဲ့ဟာဆက်လို့မနာလူတဲ့ယောဂါကီနာလို့ခေါ်တဲ့နှလုံးသားထဲမှာအကောက်ထားတဲ့ယောဂါဘုတ်စ်လို့ခေါ်တဲ့မုံတီးတဲ့ယောဂါဟုတ်ဆိုတာကဟုတ်ပေဒုနီယာဆိုတာကဒုနီယာရဲ့တွယ်တာမှုဒုနီယာရဲ့ချစ်စိတ်အဲ့လိုပဲဒေါရာဆိုတဲ့ဂုဆာရဒပ်လို့ခေါ်တဲ့အရိယာဒီအားလုံးကနေကိုယ့်ရဲ့နှလုံးသားကိုကျွန်တော်တို့ရှင်းပြီးတော့ဖဇာအီလို့ခေါ်တဲ့တဝါစုကျိုးငဲ့ခြင်း၊ယိုချိုးခြင်း၊ ikhlas လောရှိမတ်ဝတ်တီတက် ibadat အမလ် ibadat ကိုတီတက်ပြုလုပ်ခြင်း mohabbat ilahi လို့ခေါ်တဲ့လောရှိမတ်စင်မှန်တဲ့အချက်ကိုင်းအောင်ခြင်း raza bil qaza လို့ခေါ်တဲ့လောရှိမတ်ထားတဲ့ပုံမှန်ကျင့်တဲ့နေ့တက်ခြင်း sabr လို့ခေါ်တဲ့တိခန့်ခြင်းတရားအဲ့လိုပဲ shukr ကျေးဇူးတင်ဆက်ခြင်းလောရှိမတ်ကိုခြေနေတိုင်းမှာမထားပါဒီကောင်းမှရှိတဲ့သဘင်မပေးလို့ရှိရင်လူဟာပြောင်သွားတယ်သူနည်းလကောင်းပဲဒီနှာခေါင်းမှရှူတဲ့ရင်အမရှိရင်လူကဘာတစ်ခုမှဘဝမှာအဆင်မပြေဘူးရှာမရတာမတွေ့လို့ရှိရင်ဘာတစ်ခုမှစားလို့မရဘူးဒီပါဇက်မပေးခဲ့ရင်ကျွန်တော်တို့ကအနေလိမ့်မယ်ဒီနားမပေးခဲ့ရင်လောရှိမဲနားမပေးခဲ့ရင်ကျွန်တော်တို့လေးနေလိမ့်မယ်အဲ့လိုပဲလက်မပေးခဲ့ရင်ကျွန်တော်တို့ဘာမှကင်တွယ်လို့ရမှာမဟုတ်ဘူးဘဝမှာဘယ်ရာမှကျွန်တော်တို့အားကိုးပြီးတော့ဒီလက်ကိုဘာမှပြုလုပ်လို့ရမှာမဟုတ်
ဖုန်းဒီလကောင်မဲ့ခြေထောက်မပိကျွန်တော်တို့ဘဲမှာတွားလို့ရမှာမဟုတ်ဘူးအဲ့တော့ဒီမျက်လုံးမပိကျွန်တော်တို့ကန်းသွားလိမ့်မယ်အဲ့ဒါဒီအားလုံးခေါင်းကနေခြေထောက်ထိဒါအားလုံးဘာသူရဲ့နေမတ်တည်လေဆိုတော့ရှင်မြတ်သခင်ရဲ့နေမတ်တည်အဲ့တော့အဲ့ဒီနေမတ်တည်ပေါ်မှာအမြဲတမ်းကျွန်တော်တို့ရှုကုလောနောက်ထပ်တဝက်ကုလ်လို့ခေါ်တဲ့ယုံကြည်မှုအားကိုအားထားတဲ့အရေးချင်းကောင်းနေဒါဒီကျွန်တော
တူလာလေးကအခုလိုအရွယ်တင့်လာတဲ့အချိန်မှာမိမိရဲ့မျိုးရွာကိုစွန့်ပြီးတခြားမျိုးမှသွားပြီးအလုရှာတယ်လုရှာဖို့အတွက်ထွက်သွားတယ်လေးရက်လောက်နေပြီးတော့ပြန်ရောက်ရှိလာလေးရက်လောက်နေပြီးတော့ပြန်ရောက်ရှိလာအဲ့ဒီမှာပြန်ရောက်လာတော့သူ့လူတွေကမေးတယ်ခင်ဗျာဘာကြောင့်ပြန်လာတာလဲတဲ့ကျွန်တော်ပြန်လာလိုက်တာကတော့ကျွန်တော်သွားနေနေအဲ့လေးရက်အတွင်းထဲမှာဘာတွေ့လဲဆိုရင်ကျွန်တော်တော့လာစားပူရမယ်လို့ထင်ပြီးတော့သွားတာအလုပ်လုပ်ဖို့သို့တော့လေးရက်နေပြီးတော့လေးရက်အတွင်းထဲမှာဘာတွေ့လဲဆိုရင်တရဝါနှကောင်ကိုတွေ့တယ်အဲ့တရဝါနှကောင်ကနှကောင်ဟာဆိုလို့ရှိရင် तू ကအခုလို့ तू မှအားရင်မရှိဘူးချိုးတဲ့တယ်သူမှာချွင်းချက်တွေရှိတဲ့တရဝါဖြစ်တယ်အဲ့ချွင်းချက်တွေရှိတော့တခြားတရဝါတွတ်တွက်လက်လက်ဖြစ်ဖြစ်လက်လက်ရှိတဲ့အခုလိုတရဝါတကောင်ဟာသွားပြီးတော့ဒူစီအိတ်ခါရှာပြီးတော့ဇက်ထဲမှာထဲလာပြီးတော့သူ့ကိုလာပြီးတော့ပြုစုတာကိုကျွန်တော်တွေ့တော့ကျွန်တော်နှလုံးသားထဲမှာတစ်ချက်တည်းခံစားမိတယ်အော်ငါတို့စัจ java လာတစ်ခုလုံးဖန်သင်းတော်မူသောအလ္လာဟ်ဂျလ္လဂျလာလူအမ္မနဝါလူရဗ်ဘုလ်အာလမင်ကိုငါတို့အနေနဲ့အခုလိုလက်ခံတယ်အဲ့တော့တောင်းဝင်ယုံကြည်တဲ့အလ်ဟမ်ဒူလ illah ရဗ်ဘီလ်အာလမီနောဖလိုက်တယ်တို့တော့အဲ့ဆက်ကြောလာတစ်ခုလုံးမှရှိတယ်အခုလိုချွင်းချက်တွေရှိတဲ့တရဝါကိုတော်မှတရိစ္ဆန်တကောင်ကိုတော်မှအခုလိုဒီအလ္လာကပြုစုနေပါတယ်ရဗ်ဆိုတဲ့တောင်းဝင်ကြည်နေပါတယ်ဆိုရင်တဲ့ငါလိုဖျက်ဖျက်လက်လက်တွတ်တွတ်လက်လက်ကြမ်းကြမ်းမှမှရှိတဲ့လူသားကိုဒီလောက်အစင်းမြင့်တဲ့လူသားတယောက်ကိုတော့အလ္လာကဘယ်တော့မှအခုလိုတောင်းဝင်မဲ့မှာတော့မဟုတ်ပါဘူးဆိုပြီးတော့အခုလိုခံစားမိတယ်တဲ့ခံစားမိပြီးတော့ပြန်ပြီးတော့ရောက်ရှိလာမိမိရဲ့မြို့ရောအဲ့လိုမျိုးအကြောင်းအရာတွေဒူးနဲ့ဒေးရှိဒူးနဲ့ဒေးလာရှိတယ်အဲ့တော့ဒါတွေကျွန်တော်တို့ကပြောဖို့ဒီကျွန်တော်မပြောတော့ဘူးတဝကွလ်ကျွန်တော်တို့အလ္လာဟ်ပေါ်မှာတဝကွလ်ရှိရမယ်နဲ့လူအလ္လာဟ်ကအကလ်ပေးတယ်အဲ့ဒီအကလ်နဲ့ဘာမလုပ်နိုင်ဘူးလေလူကအကုန်လုပ်နိုင်အဲ့ဒီအကလ်ကိုရှင်းမှထားပြီးတော့ तू ကအခုလိုတန်ဒူးပေါ်မှာစူးစမ်းလိုက်တာအဲ့ဒီတန်တူးပဲဘာဖြစ်သွားလဲဆိုရင်ကဘာပေါ်မှာတကယ်အစင်မြင့်တဲ့ဘာခေါ်လဲအခုလို့ aeroplane ဖြစ်သွား has aeroplane ဖြစ်သွားတယ်အဲ့တော့အဲ့ဒီ air ဒီအားလုံးပြန်ကြည့်မယ်ဆိုလို့ရှိရင်ဒါဘာနဲ့လှုပ်တာလူရဲ့အကလ်ကတန်ပေါ်မှာမဲနဲ့လှုပ်လိုက်တာတန်တူးပေါ်မှာမဲနဲ့လှုပ်လိုက်တာအဲ့ဒီတန်ကိုတောင်းမှထည့်ပြီးတော့အဲ့ဒီတန်ကကဘာပေါ်မှာပြန်နေတဲ့ပြန်တန်းမှုရဲ့အတိုင်းဓာတ်ဒီဟာဒါဘလို့မှဒါစဉ်းစားလို့တော့မရဒါသူ့ရဲ့လောရှမန်တခင်သူ့ကိုချီးမြှင့်လိုက်တဲ့နေမတ်ပဲဒါဘယ်ပေါ်မှာရတာလဲသူကတန်ပေါ်မှာကျိုးစားလိုက်တော့အတောင်ပံတစ်ခုရောက်လာတယ်အဲ့ဒီတန်မှာအဲ့ဒီအတောင်ပံအဲ့ဒီတန်ကိုအခုလို့ကဘာတစ်ခုလုံးကိုလဲစီနေတယ်ဒီလောက်ဒီအစင်မြင့်နဲ့ပြန်တန်းမှုတွေကိုချီးမြှင့်နေတယ်အဲ့တော့လူဟာအကယ်၍မိမိရဲ့အသွင်းအပြင်ပေါ်မှာလည်းပဲအခုလို့မဲနဲ့လှုပ်လိုက်မယ်ဆိုရင်နဲ့အခုလိုလောရှမေတခင်သူအခလတ်နဲ့တဝကူလ်ရဲ့အခလတ်နဲ့တဝကူလ်ရဲ့အတောင်မန်ကြီးချီးမြှင့်လိုက်မယ်အဲ့ဒီအခလတ်နဲ့တဝကူလ်ရဲ့အတောင်မန်ရပြီဆိုရင်ဒီလေရင်ထက်ပို့ပြီးတော့အစင်မြင့်တဲ့နေရာအရက်ရှ်ကိုသူကပြန်လိုက်မယ်သူမြေကြီးပေါ်မှာအီဘာဒတ်လုပ်မယ်သို့တော့သူ့ရဲ့အီဘာဒတ်တွေကအလိုလျောက်ဒီအခလတ်နဲ့တဝကူလ်ရဲ့အတောင်မန်နဲ့ဘယ်ကိုရောက်မလဲဆိုရင်ဒါအရက်ရှ်တီကိုရောက်မယ်နာဂူလွန်စီမုချ်ကိုမတလပ်နာဂူလွန်စီမုချ်ကိုမတလပ်နာဂူလွန်ကေရန်ဂိုဘူစီkisi aur simt ko hai meri zindagi ka dhara jo gire yahan farsh pe meri bandagi ka tara chamak utha wahan arsh par meri bandagi ka tara aro dibama chano ye ashk ka tara myalon ani chare myai ga dima mye makhat deu aku be bo yauk twa bi le arsh po yauk twa bi lo che ta ya kae do be lin twa de tabo a lu ye amal ga aku lo lo shmyak ko a ko bi lo အခုလိုသူအနေနဲ့မဲနက်လှုပ်လိုက်မယ်ဆိုရင်နပ်စ်ပေါ်မှာမဲနက်လှုပ်လိုက်မယ်မူဂျာဒါလှုပ်လိုက်မယ်ဆိုရင်အိဘာဒတ်ဒီပေါ်မှာအခုလိုဒင်းပြေကြက်ပြေသူအနေနဲ့ရောက်ရှိလာမယ်မဲနက်ဒီအပြည့်ဝမူဂျာဒါလှုပ်မယ်ဆိုရင်
Mujahadane Patabi Channel Krankana Timbiari Lama Lucy Bagdadi Ramatulariye Kolgu Channelu Seatikini Ari Biladat Mona Shaki Mumadakta Sabramatulai Ali Rahmatawasia Seatikini Channelugu Mimie Mekon or Idema Chimien Pachimien Lesui Lama Lucy Bagdadi Ramatulari got Tafsidema Idare Mujahada Waladina Jahadu Fina Aladina Jahadu Fina أي اختاروا مشقة في ابتغاء مرضاتنا أي اختاروا مشقة في نصرة ديننا في امتثال أوامرنا وفي نواهينا سبيلو أقوله به انتهاء نواهينا سبيلو تيم بياد هاره ألو دي ليش الله نتبو لو ده مجاهد آگو ألو به دين گو تادن آگو تاوكو Pubotu, Tadanago, Gulu, Kunibotu, Tadanago, Chisane, Gulu, Mujada, Gulode, Kaunago, Nun Chabido, Macauna, Rigu, Tamide, Kukura, Anipoma, Chintone, Tumiari Gule, Taitone, Sui, Inshallah, Tala, Ari Mujadaga, Chanorugu, Bachu Pimle Sui, Lana Dianam Subulana, Alla Bode, Lanzari, Apumime, Agulo, Taumani, Alla Chimime, Chanoru Tenaro, Nabama, Moho, Dada Doma, Taimido, Musalaboma, Sopolo. Ede Pine Layo Samiane Subido Mulali Kari Ramatulaliga Chanorugu Timbiata. Chanoru Amalga Agulu Taupian Wali me Agulu Simian Walim. Arogu Timbiagere Fazail Nerazail. Fazail. Fazail a Jujesu di Poma. Tawazu Iklas Mohabati Ilahia. Razabil Kaza Sober Shukr Tawakul Ari Yari Alugu Chanoru Lakayame. Chanoru Twinema Yoshi Labu to Mujadari Chuva Muri Puloame. Razail look or a ninzuri, Sahar al Fasadu, Filberli, Walbahri, Nima Kasabat Aidin Nas, La Kuranema, Notaniama, Nasanga Paramatimbiari, Wama Asabakum Mim Musibatin, Fabima Kasabat Aidikum, Wayafu and Kasir, Wama Antum Bimo Jizina Fil Ardi, Wala Fis Samai, Wama Lakum Mindunillahi, Min Wali, Wala Nasir, Loshmet, Janomia Kuranma, Tonomani Ari Matimbiari. وما أصابكم ما أصاب من مصيبة إلا بإذن الله ما أصاب من مصيبة في الأرض ولا في أنفسكم إلا في كتاب من قبل أن نبرأها إن ذلك على الله يسير نيارة قام الله شمعتين بياري چنالو اللو يدي چنالو دين يوشي لاني دي آزمائش دي بيبالاري يألو بي چنالو بما تيو نيري فتنا زوري داري آلون سنسي چين كانيا لغا Channelu eh lo ya di jauh belu channel mian Quran ga gulu channelu gu timbian. Kalau Quran ne hadis ku lila mesui. Pati ale di Razail suraga kana ku yoga de sabau mian zwa da sui ale kisari pit. Kana ku yoga kana ku masih dia yoga di garo seku in piau tua me nausu ma piau in nama Allah malu badi ne jauh ga ne tu ga gulu da Allah me kan wali me tu takut tak tua tua le ni tak di bepim. Dodo, Ninzuri, Agulu, Razail go Muira Mesui, Kofre, Alube Be Imani, Chanolu the Lau Leila Nide Iman Ne Patabido, Ali Imani, a Chaunga, Daga, Di Razail Gani, Shawame, Di Razail Gani, Mimi and Navsko, Tambiao Lome, Mania Dimbiadalu, Amaragani, Lawama Piao, Chuzaniame, Ali Lawamani, Loshmenta Kenshima, Dua Town Down Bido, Inshallah. Tani de jin yau la lime chano ye nafs ka mutmainna phit twa lime ara ga naw song chain ma lo shmet takin mimi ye rahmat ne chaung gan de khu sha bi lo aku lo shmet chi myin lai me chano lu a nawwa ma phit ni phit yau a mye dan chano lu chou san ni ya a lo di nafs ku razail ga ni chano lu ga ba lo am le so yin tan pyan mu twa ai ya tan pyan ma da lin Loshmia Bagani, Iman ne Yakinye, Anita Rari, Loshmia the King, Chanorugu, Chimime, Iman ne Yakinye,
Da anitarari, da te ye halawate imani lukore, da toro ye pare ganapide, aroma, piwalushi, dani maho debu, genoru, now soma, khatima bil khair, husne khatima bil khair gule loshime, da chimileme, wafihi isharatun ila basharati husnil khatima. Usne khatima bagu daga, ishara lo dare loshime the kinga. အခုလိုတချို့လုပ်ရည်ရှိတယ်အဲ့ဒါတွေကိုကျွန်တော်တို့ရှောင်မယ်ဆိုရင် nafs ကိုတန်ပြအောင်လှုပ်ထားမယ်ဆိုရင် inshallah taala အဲ့ဒီခါကျရင်ဘာကြောင့်လဲဒီသာအိလ်မာတကဘူဆိုတဲ့ရောဂါဇိုးကြီးပါဝစ်ဆာဆိုတဲ့တော်တော်မတန်ပြင်းထန်တဲ့တော်တော်ကြောက်ဖို့ကောင်းတဲ့အန္တရာယ်ရှိတဲ့အိမ်နေအိမ်နေကိုဖျက်ဆီးပလိုက်တယ်ဒါသမီးကိုယတင်လှုပ်ပလိုက်တယ်အဲလိုပဲဒီဂုဆာကဆိုလို့ရှိရင်မိမတွေကိုအခုလိုပဲမုဆုံးမလုပ်လိုက်တယ်မူတလကာလုပ်လိုက်တယ်စသည်အဖြင့်အဲ့တော့အဲ့ဒီဥစ္စာတွေကတိတ်ကြောက်ဖို့ကောင်းတဲ့ယောဂါတွေဖြစ်တယ်ဒါတွေကအစိတ်ထက်ပိုပြီးတော့ပြင်းထန်တဲ့ယောဂါဇိုးတွေဖြစ်တယ်အဲ့ဒီတော့ကြောင့်ကျွန်တော်တို့အင်ရှာလာအဲ့ဒီနင်းဇိုးများတွေကနေပြီးတော့တချို့ယောဂါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီကနေ့ယောဂါတစ်ခုနှစ်ခုနဲ့ပတ်သက်ပြီးလေ့လာပြီးတော့အဲ့ဒီအကိုတောက်ပါလုပ်မယ်အင်ရှာလာဒီနေ့ကနေစပြီးတော့လာဝလာရီဆိုဘတ်မှာနေပြီးတော့ဒီယောဂဇိုးတွေကိုကျွန်တော်တို့ဖျောက်ဖို့ကြိုးစားမယ်လောရှမဲတခင်ကျွန်တော်တို့အားလုံးကိုဒီယောဂဇိုးတွေကနေပြီးတော့တေတပန်တသုံးပြေဝကာကွယ်နိုင်တဲ့အခွင့်အရေးတွေချင်းမြင့်ပေးသနာတော်မူပါစေအဲ့တော့နဖ်စ်ကိုဘာနဲ့ကယ်ရမလဲဆိုရင်နံပါတ်1ကတော့တကဘူလ်နဲ့ကယ်ရမယ်ရှိုက်တန်ကတကဘူလ်ထဲမှာဝင်သွားတော့ဒါသူ့ရဲ့နောက်လိုက်တွေအကုန်လုံးကို तू အဲ့ဒီတကဘူလ်ထဲမှာပဲထည့်လိုက်တယ်ခေတိုင်းခေတိုင်းမှာကြီးလိုက်နဗီရဲ့ဒါဝတ်ကိုလက်မခံတဲ့လူတွေအားလုံးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မြင်နေရတယ်သူတို့ကတကပူလောက်ခဲ့တယ်တကပူမာမာနာထောင်ခဲ့တယ်အဲ့ဒါကဘာလဲဆိုလို့ရှိရင်ကောလလ်မလာအူလ်လဒီနစတကဘရူမင်ကောမီဟီလလဒီနစတူဒီဖူလီမန်အာမနမင်ဟွမ်အတအလမူနအန်နဆာလီဟမ်မူရ်ဆလုမင်ရဘ်ဘီကာလူအင်နာဘီမာအူရ်ဆလဘီဟီမူမီနူန်ကောလလ်လဒီနစတကဘရူအင်နာဘီလဒီအာမန်တွမ်ဘီဟီကာဖီရူန်ကျွန်တော်လေးရရင်အဲ့ဒီအာယတ်ဖတ်ခဲ့တယ်ဒါကကျွန်တော်တို့ဂျူမာနီလေးလာနေတဲ့နဗီဆာလီအလัยဟ်ဆလာတူဆလမ်နဲ့ပတ်သက်တဲ့သူရဲ့ကောင်းမေဆမုဒ်နဲ့ပတ်သက်တဲ့အာယတ်ဖြစ်တယ်သူတို့ကမူတကဘီလ်သူတို့ထဲမှာရှိတဲ့ခေါင်းဆောင်6ယောက်အဲ့ဒီမှာကိုင်ဒါနဲ့မစ္စတာနဲ့ကျွန်တော်ပြီးခဲ့တဲ့ပတ်ကပြောခဲ့တယ်ဒီကောင်းကြီးတော်တော်လေးကိုခေါင်းကျော်မာတဲ့ကောင်းကြီးအဲ့တော့အဲ့လိုခေါင်းကျော်မာခဲ့တဲ့ရှိုက်တန်ရဲ့နီနောင်တွေဖြစ်ခဲ့တယ်တကပူကိုလက်ကင်ခဲ့တယ်အဲ့ဒီမှာရှိတဲ့စင်ရဲသားတွေနွမ်ပန်းတဲ့လူတွေကအီမန်လက်ခံတော့သူတို့ကိုတခါထတ်မေးတယ်မင်းတို့ကဘာလဲဆွာလီအလัยဆလမ်ကိုမိမိရဲ့ပိုင်ဂမ်ဘာအလ္လာဟ်ဘကနေချပေးတဲ့ပိုင်ဂမ်ဘာဆိုပြီးတော့လက်ခံလိုက်တာလားသူတို့ကပြောတယ်ဟုတ်တယ်ကာလူအင်နာဘီမာအူဆလဘီမူမီနူန်ငါတို့ကတော့ဆာလီအလัยဆလမ်ကိုအီမန်လက်ခံပြီးတော့အခုလိုသူ့ဘုံမှာငါတို့မွတ်စလင်ဖြစ်သွားပြီမုမင်ဖြစ်သွားပြီအဲ့ဒီချိန်မှာသူတို့ဘာပြောလဲဆိုရင်ကာလလဒီနစတက်ဘရူအင်နာဘီလဒီအာမန်တုမ်ဘီကာဖီရွန်ငါတို့ကတော့မှတ်ထားလိုက်မင်းတို့လက်ခံတဲ့အရာပေါ်မှာငါတို့ကတော့ဘယ်တော့မှလက်ခံမှုမရှိဘူးအီမန်ယူလာမှုမရှိဘူးဆိုပြီးတော့အခုလိုမာမာနာထောင်ပြီးတော့ရှေ့ကလူတွေကိုထင်သေးပြီးတော့သူတို့ပြောခဲ့တဲ့စကားပဲအဲ့တော့ရှင်မတန်နီယာမှာထပ်ပြီးတော့တင်ပြတယ်ကဒါလီကယတ်ဘာအူလာဟူအလာကုလ်လ်ကလ်ဘီမူတကဘ်ဘီရင်ဂျဘာလ်တော့ရှင်မကတခါတလေကြာရင်တချို့လူတွေကိုအီမန်လိုလာတဲ့လူတွေကိုအလာကအီမန်ချင်းမြင်တယ်ဒါခေတိုင်းခေတိုင်းမှာပဲအီမန်လိုလာတယ်ဆိုရင်အလာကအီမန်ချင်းမြင်တယ်အဘူတာလီဘ်အီမန်ကိုမလိုလာခဲ့ဘူးနောက်ဆုံးအချိန်မှာတမန်မြတ်ကြီးဆလ္လာလာဟူအလัยဆလမ်နားထဲမှာဝင်ပြီးတော့ပြောတယ်အိုးကြကြနားထဲမှာကလီမာဖတ်လိုက်မနေ့ကကယ်ယာမနေ့ကျရင်ကျွန်တော်တက်တည်ပေးလိုက်မယ်အဲ့ဒါလည်းပဲနောက်ဆုံးမဖတ်ခဲ့ဘူးအဲ့တော့အီမန်ဆိုတာလိုလာရင်အလ္လာဟ်ရှင်မြတ်ပေးကိုပေးတယ်ဆလမန်ဖာစီရဒီအလ္လာဟ်တာလာနူကိုကြည့်လိုက်အီမန်လိုလာတော့ဘဲကဘာဂျောင်းဂျိုဂျောင်းကြားကနေမက္ကာကိုရောက်လာပြီးတော့အခုလိုတုံမြတ်ကြီးဆလ္လာလဟ်အလัยဟ်ဆလမ်ရဲ့လက်ထပ်ပေါ်မှာလက်ပေါ်မှာလာပြီးတော့အခုလိုအီမန်ကိုလက်ခံခဲ့လေဆိုတာဒါကျွန်တော်တို့အားလုံးအတိပဲဖဇာအီလ်လက်မှာကျွန်တော်တို့ဖတ်နေကြမိကာဒီဆွာဘာတွေမှာဒီအကြောင်းအရာတွေကျွန်တော်တို့ဘုဒါပြထားတယ်အဲ့ဒီတော့ကြောင့်အီမန်ဘယ်သူလိုလားလဲအဲ့ဒီလိုလောရှမြတ်ကအီမန်ကိုချီးမြှင့်တယ်ဆက်လက်ပြီးတော့အလတ်တင်ပြတယ်အီမန်မလိုလားတဲ့လူတွေကိုအလာကုလ်ကလ်ဘီမူတကဘ်ရင်ဂျဘာလ်သူတို့ကိုစီးလ်ထူလိုက်တယ်အလာကဘယ်တော့မှသူတို့နောက်ထပ်အီမန်အတွက်ကိုသူတို့ဒါအခွင့်အရေးမရှိတော့အလာကအခုလိုစီးလ်ထူပြီးတော့ချိတ်ပိတ်လိုက်တယ်သူတို့ရဲ့နှလုံးသားတွေကိုခါဒီအူနာလာဟ်ဝလ်ဖီကူလူဘီဟ်မရဒ်ဖဇာဒဟူမ်အလ္လာဟ်မရဒါဝလဟူမ်အဇာဘ်အလီမ်ဘီမာကာနူယက်ဇီဘွန်ကျွန်တော်မြတ်ကုရ်အန်ကတင်ပြတယ်။ညမှာထပ်ပြီးတော့လာတယ်။ဝကာလရဘ်ဘူကူမဒူနီအစတဂျီဘလကွမ်အင်နလ်လဒီနယစတကဘီရူနန်အီဘါဒတီဆယဒခူလူနဂျဟန်နမ်ဒါခီရင်အလ္လာဟ်တင်ပြတယ်။အိုး
Nago Miro Nene Gulu shout Tame, Shaula Nashi Ube Puame, Babe Lujin Lujin, Nashi Shaula Pu, Elobe, Naya Ibadetne, Agulu, Aidema Duale Pare, Akevi Gaun Shambido, Gulu, Loebi, so Ibadet Gulu, Mamanari, Tomido, Duari Matamene, Nashiani, Agulu, Imangu, Imane, Tene Mutogu, Agulu, Lanzari, Nashiani, Matamu, Machuzabu, Malulabu, so you know, Madale. Sayadakhuluna jahannam adakhirin amatan sou yau de bawane jahannam go twali melu rashme de kin cheno me quran ma gulu timbian haris ibn wahab rahmatullah alayhi timbian ton me sallallahu alaihi wasallam ameshire ngamiro go jannati pya ya mla de jannati bdu le ari chei ma ba byo le so lu shi sin ye non pan ne lu ri ai ne de lu ri da ga jannati phit de de ton me sallallahu alaihi wasallam ameshi ဘာကြောင့်လဲဆိုတော့သူ့ကိုလူတွေကအခုလို့ဒါလုံးဝအစင်မရှိဘူးအစင်နှိပ်တယ်လို့ထင်နေကြတယ်အဲ့လိုပဲသူအဲ့လိုအားနေချက်ရှိတော့သူ့ကိုလူတကာလာပြီးတော့ဖိနေမှုတွေပြုတ်လုပ်တယ်မာမာနာတွေနဲ့အခုလို့ပဲလူတွေလာပြီးတော့သူ့ကိုတကပ်ပွန်းနဲ့ဆက်ဆန်တယ်အဲ့အဲ့ဒါကအမှန်စင်စစ်ပြန်ကြည့်မယ်ဆိုလို့ရှိရင်အခုနဒီဇအီးဖ်ဆိုတဲ့အားနေတဲ့အုပ်စုတွေကို ဘာကြောင့်တမန်တော်ကဂျန္နတီလို့ပြောလဲဆိုရင်အမှန်စင်စစ်ဒုနီယာမှာတော့သူတို့အားရင်နဲတယ်လေမှာတွေ့ရမယ်သူတို့ကိုဟိုးအကြောင်းကျိုးအကြောင်းကြားတွေမှာတွေ့ရမယ်သို့တော့သူတို့ရဲ့နှလုံးသားထဲမှာရှိတဲ့အီမန်အဲ့ဒီယကင်အဲ့ဒါကဘယ်လောက်ထိအစင်မြင့်လဲဆိုရင်တကဘာလုံးရဲ့ထံတော်ပါမှာဒါကအစင်နှိပ်တယ်လို့ရှင်မြတ်ထံတော်ပါမှာသူတို့ကအစင်မြင့်တယ်လူတွေလို့တော်မြတ်ကြီးဆလ္လာလာဟူအလိုဝါ
ne yakin taqwa ye pidan ne be chano lu tai lu ya chano me quran ma la me shi ya ayuhal ladina amanu aminu billahi wa rasuli aminu billahi wa rasuli sura aman pyo tin na ga aku lo ya ayuhal ladina kafaru aminu billahi wa rasuli tame amanu aminu lo pyo ke de iman shin iman yu la ke lo pyo ni de tabo wa ba le so iman no ya wa bi taqwa ne ni taqwa taya ko lak kai a lo be lo lo la la ni ma lo la bu ma thain nei mu a ri iman ko ma saung shao bu so yin dukha yauk le me aminu billahi wa rasuli allah ne rasul pya tha de quran ne sunnat ye lan sin paw ma shao a ra ri ko su lo da a lo di ni ya ma a yin ne pa de so da bdu su lo da le da de ge ran ja yin pyan chi me so yin de ge ran a yin ne de lu ri kam so lo wa tru dunia ma akhirat ma sin nei de lu ri ga aku na lu man mana thong pi lo iman lat mae phit twa de lu ri da lin da de ke sin nei de lu ri lo chan lo iman ye myelong ne chi ma be myin ya me ba chang le so lo lo shi mye paw ma ka ye di a ne de lu ri aku na lu wali tu ro sin ni tu ro wish ti tu ro chi lai no ba ma ma shi lu lat de ma aswa le dou de chang kan pi lo ko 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 daw ma nai mu da mae loka yi ma akha de le ja yin di lo man tat pi ta chat a ya de khu khu ne pat tat pi ဖြစ်စေကဆမ်ကျိန်လိုက်အဲ့ဒီကဆမ်ကိုအလာကအလဟာတာမလုပ်ဘူးတဲ့အဲ့ဒီကဆမ်ကိုရောင်းလို့ရှင်မြတ်ကသူတို့နဲ့တတ်ဆိုင်မှုပြုလုပ်ပေးတယ်အဲ့ဒီအလုပ်ကိုရောင်းလို့ရှင်မြတ်ကဒါလုပ်ပေးတယ်သူတို့ရဲ့အင်အားတွေကိုလို့ရှင်မြတ်သခင်ဒုနီယာမှာအာခိရတ်မှာအဲ့လိုအစင်းမြအောင်လုပ်ထားတယ်ဒါအလတ်ထံတော်ပါမှာလာခေါဖုန်အလိုင်ဟင်ဝလာဟုမ်ယဟဇနူန်ဆိုတဲ့ပုဂ္ဂိုလ်တွေအဲ့လိုပဲတမန်တော်မြစ်ရှိတယ်မင်းတို့ငါပြောရမလားဂျဟန်နမီတွေကဘသူတွေလဲအဲ့တော့နားထောင်ဂျဟန်နမီတွေဆိုတာကအာနေမဟုတ်တာတွေပေါက်ကရ40ဒီပါဇက်ကနေဆဲနေမယ်စူးနေမယ်ပေါက်ကရသူများကိုနှုတ်နဲ့ဒုက္ခတွေပေးနေမယ်အဲလိုကြမ်းတမ်းတဲ့ဇကားတွေထုတ်နေမယ်မမရိုင်းရိုင်းဇကားတွေပြောနေမယ်အဲလိုလူတွေကဒါဂျဟန္နမီပဲ24နာရီယံနေတွေ့နေမယ်ယံနေဖြစ်နေမယ်အဲလိုပဲဥစ္စာပစ္စည်းတွေကိုစူးစောင်းနေမယ်ဒစီနေနေမယ်တကပုလ်ဆိုတဲ့မာမာနာတွေကိုရှေ့မှာထားပြီးတော့လက်ကင်ထားမယ်လူတွေပဲအဲ့ဒီအတိုင်းဒါဇိုင်းမမအခုလိုမိမိရဲ့ဘဝကိုကျင့်သုံးတဲ့လူတွေအဲ့ဒါတွေဒါရင်ဂျဟန္နမီတွေဖြစ်တယ်လို့တောင်မြတ်ကြီးဆလ္လာလာဟူအလိဆလမ်တင်ပြတယ်အဲ့တော့ဆိုလိုချင်တာကအဇတ်သာနွီနဝရလောမာကဒူတင်ပြတယ်ကျွန်တော်မြတ်ကုရ်အန်မှာလောရှိမတနီယာမှာဂျန္နတ်ဂျဟန္နမီရဲ့အုပ်စုတွေကိုတင်ပြထားတယ်ဝစီကလ်လဒီနကဖရူအီလာဂျဟန္နမဇူမာရာဟတ်တာအီဒါဂျာအူဟာဖုတီဟတ်အဘဝဘူဟာဝကာလလဟွမ်ခဇနတူဟာألم يأتكم رسل منكم يتلو عليكم آياتنا ويتلون عليكم آيات ربكم وينذرونكم لقاء يومكم هذا
قالوا بلى ولكن حقت كلمة العذاب على الكافرين قيل دخلوا أبواب جهنم خالدين فيها فبئس مثوى المتكبرين طبعا النبي صلى الله عليه وسلم قال جهنمي دي أو سوري لكنا قدي فبئس مثوى المتكبرين نما حضرت ثانوی رحمت اللہ علیہ کا لوشمی ہے دی چند امیہ قرآن یہ دی شن لینجا گھٹیں بھی آرے فبیس مسوہ المتکبرین سو بھی رو دی جہنم یہ او سولائی جہنم ماں ویمے سولے لکھنا ری رے ماں لکھنا ٹکو پیا سوئیں پا لکھنا لے تاکہ تکبر یہ لکھنا بے شیطان لکھائیں گے رے لکھنا بے تاکہ با جاؤں لے ننی آلو ماں اگلو بے ဒါရန်သူတွေဆိုတာကတော့ဒါအုတ်စုတစုပဲအုတ်စုတစုပဲအဲ့တော့ဘာထွက်လာလဲဒီနေရာမှာအပြည့်ဘာထွက်လာလဲဆိုလို့ရှိရင်ဒီရန်သူတွေရဲ့ဒီအပြစ်ရှိတဲ့လူတွေရဲ့အုတ်စုတွေကိုဂျဟန္နမ်မှာလောရှမက်တခင်ထဲတဲ့အကြောင်းကံကနှစ်ခုပဲတစ်ခုကသူတို့ရဲ့ကော့ဖရ်နောက်တစ်ခုကသူတို့ရဲ့တကပ်ဘူသူတို့ရဲ့ကော့ဖရ်လဲဂျဟန္နမ်ကိုပို့တယ်လို့တကပ်ဘူလဲပဲဂျဟန္နမ်ကိုပို့ပဲဆိုတော့တော်တော်လေးကိုဒါစိုးရင်တရားကောင်းတဲ့ယောဂဇိုးကြီးတစ်ခုဖြစ်တယ်။ဒါပေမဲ့တိချပြန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့တိချပြန်ကြည့်မယ်ဆိုလို့ရှိရင်နှစ်ခုလုံးကဂျဟန္နမ်ကိုပို့မဲ့အကြောင်းခံဖြစ်မယ်။ဂျဟန္နမ်ကိုပို့မဲ့ဒါအကြောင်းခံဖြစ်မယ်။ဒါပေမဲ့ကော့ဖရ်ကဂျဟန္နမ်ကိုရောက်မယ်ဆိုတာဒါပို့ပြီးတော့ဒါနီးစက်တဲ့ဂျဟန္နမ်နဲ့လူတယောက်ကိုကော့ဖရ်ရှိသူ့ကိုတော့ဂျဟန္နမ်သွားမယ်ဆိုတာဒါယတိပဲပြောလို့ရသို့တော့တကပ်ဘူဆိုရင်တော့ဒါလည်းပဲအကြောင်းခံတစ်ခုတော့အကြောင်းခံတစ်ခုပဲဒါပေမဲ့ကော့ဖရ်ထက်တော့နည်းနည်းလေးနှိပ်တယ်ကော့ဖရ်ထက်နည်းနည်းလေးတော့နှိပ်တယ်ဘာကြောင့်လဲဆိုလို့ရှိရင်လူတယောက်ကကော့ဖရ်ရဲ့လမ်းကိုရွေးလိုက်ပြီးဆိုရင်သူ့မှာဘာအကြောင်းပြချက်မှမရှိတော့ဘူး तू ကဟတ်နဲ့ तू ကကိုဒါကဖုံးထားတဲ့အတွက်ကြောင့်ဟတ်ကို तू ကအခုလို့พอပြီးတော့ तू อ่ะ तू ကို तू ဟတ်ကိုလက်ခံလို့ရနိုင်တဲ့အတိုင်းဓာတ်ထိမချိုးပန်းခဲ့လို့အခုလို့တခုခုသူ့နာမှာ तू อ่ะအဟန္တာတွေထားတာလို့ကျွန်တော်တို့ကောင်းမေစမုတ်ကောင်းမေအတ်ကောင်းမေနုမှာအကြောင်းရည်ကျွန်တော်တို့အကြောင်းခံတွေပြောပြီးပြီတို့ဘာပြောနေလဲအတန်ဟာနာအနာဘုဒ္ဓမာယဘုဒ္ဓအာဘဥနာအနတ်ရုကုမာယဘုဒ္ဓအာဘဥနာအဲ့တော့ဒါဒီပဲတို့အကြောင်းခံတတ်မှတ်တယ်တမပြီးတော့အခုလိုပဲရှိုက်တာရဲ့လမ်းစဉ်ကိုရွေးလိုက်တယ်ရှိုက်တာနဲ့ပတ်သက်ပြီးတော့လောရှမတ်တခင်ကျမ်းတော်မြတ်ကုရ်အန်မှာတင်ပြတယ်ဥစ်ဂျူဒူဒီအာဒမ်ဖဆဂျဒူအစ်လာအစ်ဘလစ်အဘာဆိုတာကဘာလဲငင်းလိုက်တာတောင်းအဘာလို့ခေါ်တယ်ဒီလိုကောင်းညိတ်တာကိုအသားလို့ခေါ်တယ်အသားအဲ့တော့ကျွန်တော်တို့ဒီမှာပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့တချို့လူမျိုးတွေဒါအဖေကိုအဘာလို့ခေါ်တယ်တချို့လူမျိုးတွေကြတော့ဒါသူတို့အပါဟုဘာခေါ်လဲသူတို့အတာလို့ခေါ်တယ်အဲ့တော့အတာဆိုတာတာနဲ့တာကဘာလဲဒီဘက်မှာတာဆိုတာကလက္ခဏာကိုပြောတာအပါဆိုတာကလက်မခံမှုညင်းလိုက်တာကိုအပါလို့ခေါ်တာတခုခုကျွန်တော်တို့ညင်းလိုက်ပြီးဆိုရင်ဒါဟုအပါဟုအပါလို့ခေါ်တဲ့ဒါကုရ်အန်ရဲ့စကားလုံးတွေဖြစ်တယ်ဝတ်စတက်ဘာရာအဲ့တော့ရှိုက်တန်ကတကပုတ်လုပ်ခဲ့တယ်မာနထောင်ခဲ့တယ်အဲ့ဒါကြောင့်ဝကာနမီနလ်ကာဖီရင်အဲ့ဒီမာနထောင်ခဲ့တဲ့အတွက်ကြောင့်ကသူတို့ကိုအလ္လာဟ်ရှိမဲသခင်ကအဲ့ဒီအုပ်စုထဲမှာထည့်လိုက်တယ်ကာဖီမူရှရစ်တွေအုပ်စုထဲမှာလောရှမက်ကဒီရှိုက်တန်ကိုထည့်လိုက်အဲ့တော့ရှိုက်အဗ်ဒူလာလူစီရာမတူလာလေးအကြောင်းကိုကျွန်တော်တို့အများကြီးဒါဆရာသခင်ကြီးတွေရဲ့နှုတ်ရှာခန်းတွေကျွန်တော်တို့ကြားဘူးတယ်အများရန်လည်းကြားနေရတယ်ဒါတော်တော်လေးတော့ဒါစိုးရင်စရာအကြောင်းအရာတစ်ခုဖြစ်တဲ့ဒါဆရာကြီးကတော့တကယ်မိမိရဲ့ဘဝမှာတပည့်တပန်းတွေမူရီတီတိမ့်နဲ့ချီပြီးတော့ရှိခဲ့တယ်သူလက်ပေါ်မှာလည်းပဲအခုလို့အရင်တွတ်မဲ့အခုလိုလူတွေအစ္စလာမ်ကိုလက်ခံခဲ့တဲ့အဲ့လိုပုဂ္ဂိုလ်တူပုဂ္ဂိုလ်ပြန်ကုတ္တဗုလ်အက်ဒါဖြစ်ခဲ့တယ်အဲ့တော့အဲ့ဒီလိုပုဂ္ဂိုလ်ကြီးရှကူရတီဆလာဟ်မောလနာဇကရီးယားဆာနဝရလာဟ်မာကဒဟူကမိမိရဲ့ရီဆာလာကျမ်းတချမ်းရှိတဲ့အွမ်မုလ်အမရာစ်တဲ့မှာဒီအကြောင်းအရာလေးကိုရေးထားတယ်ရှက်အဗ်ဒူလာလူစီရာမတူလာရဲ့အကြောင်းဆိုတာကကျွန်တော်တို့အားလုံးကြားဘူးတယ်နှလုံးသားထဲမှာလက်တော်လေးကိုခန့်ခတ်တယ်အဲ့ဒီအကြောင်းအရာပြောလိုက်တချို့ဆိုရင်ဒါပြောတော့မပြောခိုင်းဘူးအကျိုးဆိုရင်ဒီအကြောင်းပြောရင်ဒါသားတယ်မပြောပါနဲ့မခံနိုင်ဘူးဆိုပြီးတော့အဲ့တော့ကျွန်တော်တို့ဒါကိုဒါဆရာကြီးတွေကျွန်တော်တို့လမ်းညွှန်ထားတဲ့အတိုင်းဒါကိုနားထောင်တင့်တဲ့အမြဲတမ်းဒါလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အမြဲတမ်းသတိပေးတင့်တဲ့ကိုနပ်စ်ကိုငါဘာကောင်းမလို့လဲငါဘာကောင်းမလို့လဲတကယ်ရှေခ်ุลမရှာအိခ်အန်ဒလုစ်ယေတကယ်ရှေခ်ุลမရှာအိခ်ဘူအဗ်ဒူလာအဲ့ဒီပုဂ္ဂိုလ်တော်မှတကယ်အကာဘီရဲ့စည်ရင်းထဲမှာပါတယ်ထွတ်ထိတ်မှာပါတယ်ခန္ဓာကိုယ်နဲ့ရမို့ဖွင့်လာတာ
Nena mo, Johnny, Nena mo, Quinada, the bed of Bani, Muridi, Akolo, Akadaka, Muridi, now Lilushin, the town, I do like that. I don't the cow Kaituabu, Hatch Kaigo, Twade Chima, a good alum, Shego, Muridi, go alo, Dudu Tware, Idema, the gay, DDJ, Junaid Baghdadi party, and the Shibli Ramatulali party. အဲ့တော့ရှစ်ပလီရာမတူလာလေးကအခုလိုတင်ပြရတယ်မိမိရဲ့ check နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့အခုလိုပဲတော်တော်လေးဒီအုပ်စုကဘာရကတ်ရဲ့ခရီးစဉ်တစ်ခုနဲ့အခုလိုတွိုင်းတွိုင်းနဲ့လမ်းမှာအခုလိုဣဆာကြီးမြို့တိမြို့ရောက်တယ်ရောက်တော့ဒီမှာနမတ်စချိန်ရန်နေတဲ့အတွက်ကြောင့်ရေလည်းမတွေးတဲ့အတွက်ကြောင့်အဲ့ဒီမှာရေရှာရင်ရှာရင်နဲ့ရေတွင်းတစ်ခုနားကိုရောက်တယ်ရေတွင်းနားမှာဆိုတော့ခင်မှာအခုလည်းတချို့ရွာလေးမှာရှိတယ်ကောင်းမလေးတေးသေးလေးတွေကမင်းကလေးတွေကအခုလိုပဲရေတွင်းထဲမှာရေခတ်နေတာကိုတွေ့အဲ့တော့ရှဲကအခုလိုတစ်ချက်ကြည့်မိွားတယ်ကြည့်မိပြီးတော့အဲ့ဒီမှာဘာဖြစ်သွားလဲဆိုတော့အဲ့ဒီဘက်ကိုပဲဒါနောက်ဆုံးအဆင့်ထိပါသွားတယ်အဲ့ဒီမှာအခြေအနေတွေရှဲကရဲ့အခြေအနေတွေကပြောင်းလာတယ်ငါရှိပလီရာမတူလာလေးတင်ပြတယ်အဲ့ဒီမှာကျွန်တော်တို့အားလုံးလည်းလက်ပန်းကျသွားတယ်တခါတည်းလက်နက်တွေချပြီးဘာလို့လို့လုံးဝမသိတော့သုံးရက်ရှိပြီကျွန်တော်တို့ရဲ့ရှဲကဘူအဗ်ဒူလာဟ်လူစီရာမတူလာလေးကဘာမှမစားဘူးဘာမှမတောက်ဘူးဘလို့မှနေလို့ထိုင်လို့မရအဲ့မှာသက်ရှိပလီရာမတူလာလေးကတင်ပြတယ်ကျွန်တော်တို့တော့စိုးရင်ပြီးတော့အခုလို့ဘာလို့လို့လုံးဝမှမသိဘူးတဲ့နောက်ဆုံးတော့ကျွန်တော်တို့အရေးစွန့်ပြီးတော့ပြောလိုက်တယ်ကျွန်တော်တို့တပည့်တပန်းနေခရရဲ့ဒီလောက်ရက်ကန်းနေပြီးတော့အခုလို့စိတ်ညစ်လာပြီအဲ့တော့ကျွန်တော်တို့ကတော့အခုသွားတော့မယ်ခရကြိုက်တာလောက်တော့ဆိုပြီးတော့အမြဘသူ့ကိုတွေးတယ်သူ့ကိုသွားပြီးတော့အခုလို့ပဲခရကဘာပါပြီလားအဲ့လောက်ချင်တာလောက်တော့အဲ့တော့ကျွန်တော်တို့ကတော့ဒီကနေထွက်သွားတော့မယ်ဆိုပြီးတော့အခုလို့ပြောပြီးတော့အဲ့ဒီနေရာကနေထွက်သွားတယ်နရှိပလီရာမတူလာလေးကတင်ပြတယ်အခုလို့ပဲမူရီတေကတောင်းနဲ့ချီပြီးတော့ရှိတယ်တောင်းနဲ့ချီပြီးတော့ရှိတယ်အဲ့ဒီမှာကျောင်းရတော့အရှိကြီးပဲကျွန်တော်အများကြီးမပြောတော့ဘူးနောက်ဆုံးအဲ့ဒီမြို့သမီးနဲ့နေလိုက်တယ်နေပြီးတော့အဲ့ဒီမှာနောက်ဆုံးအထိဒါသူ့ရဲ့အိမ်မှာပေါင်းပြီးတူတထဲဝစ်ပြီးတော့နောက်ဆုံးသူ့အိမ်မှာမွေးထားတဲ့တရဝါတကောင်ကျောင်းနဲ့အဆင့်ထိရောက်သွားတယ်။ခစ်တခိရောက်လာတယ်။ပြန်ပြီးတော့အခုလိုလော်ရှင်မြတ်တောက်ပါရဲ့အခွင့်အရေးကိုချီးမြှင့်တဲ့အကြောင်းအရာရှိကြီးပဲကျွန်တော်သိသိပြောလို့မရအောင်။အဲ့တော့ချိန်မရှိဘူး။အဲ့တော့ခစ်တခိရောက်လာတယ်။အဲ့ဒီမှာတောက်ပါရဲ့အခွင့်အရေးကိုလော်ရှင်မြတ်တခင်ပြန်ပြီးတော့ချီးမြှင့်တဲ့မူရီတီထဲမှာတကယ်ဒေဒီဂျယ်တွေရှိတော့သူတို့ပြန်ပြီးတော့မိမိရဲ့ရှက်ကိုအခုလိုပြန်ပြီးတော့သူတို့မိမိရဲ့အတွင်းအင်အားတွေနဲ့အခုလိုပြန်ဆွဲဆောင်မှုတွေပြုလုပ်တော့အခုလိုပြန်ပါလာတဲ့ပါလာတော့အဲ့ဒီမှာနောက်ဆုံးရှက်ရှူတယောက်ကသွားပြီးတော့အခုလိုရှက်ကိုမေးတယ်ရှက်ဘာအခြေအနေရှိလဲကုရ်အန်ကျမ်းတော်မြတ်ရဲ့အာယတ်ဒီဘာရီယာဒီလာအဲ့ဒီမှာလည်းပဲကုရ်အန်ရဲ့တာယတ်ကိုဖတ်ပြတယ်ဝမန်ယူဟင်နီလာဟူဖမာလဟူမင်မုကရင်အင်နလာဟ်ယဖအလူမာယရှာအလ္လာဟ်ကဘသူအခုလိုနှိတ်ချလိုက်ပြီလေသူ့ကိုဘသူမှအစ္စတ်ပေးလို့မရဘူးဆိုပြီးတော့အလ္လာဟ်လှုပ်ချင်တာလှုပ်တာပဲနောက်တစ်အာယတ်တစ်ခုဖတ်ပြတယ်ဝမန်ယတ်ဘတ်ဒလီကုဖရာဘီလ်အီမာနီဖကဒ်ဒလ္လဆဝါအစ်ဆဘီလ်အလ္လာဟ်ရဲ့အီမန်ကိုဆွန့်လွတ်ပြီးတော့အခုလိုကုဖရရဲ့လမ်းစဉ်ကိုရွေးချယ်လိုက်တဲ့လူကတော့ဒါလမ်းမကိုရောက်သွားပြီးမမ်ဘတ်ဒလဒီနဟူဖကတလူဟူအခုလိုလမ်းမကိုရောက်သွားပြီးဆိုရင်သူ့ဒုနီယာမှာထားလို့မရတော့ဘူးသူ့တခါလေရှင်းလိုက်တော့ဆိုပြီးတော့အဲ့ဒီမှာသရှိပရီဒါမတူလာလေးကဗာတင်ပြလဲဆိုလို့ရှိရင်ကျွန်တော်တို့ခရီးတွေဆိုင်ဆိုင်နဲ့တနေ့ရုပ်တရက်အခုလို့ဒီဘယ်မှာတွေ့တွေ့လဲဆိုရင်နဲ့ချောင်းတစ်ခုထဲမှာရေချိုးနေနဲ့ကျွန်တော်တို့တွေ့တယ်ဆရာကြီးကိုတွေ့ပြီးတော့အဲ့ဒီမှာဆရာကြီးရဲ့နှုတ်ကနေပြီးတော့အရှဟဒူအလ္လာအီလာဟာအီလလာဝအရှဟဒူအန်နမုဟမ္မဒရရစူလူလာလို့ဒါဖတ်တယ်ဖတ်ပြီးနောက်မှဆရာကြီးအနေနဲ့မိမိရဲ့ဘဝရဲ့အကြောင်းအရာတစ်ခုကိုပြောပြတယ်ငါအနေနဲ့အခုလို့ဖြစ်တဲ့အကြောင်းကံဘာလဲဆိုလို့ရှိရင်ငါအရှင်းမှာအခုလို့ပဲသူတယောက်ကမြေကြီးနဲ့လှုပ်ပြီးတော့သူ့ရဲ့သူလှုပ်ထားတဲ့အခုလိုအရာတခုကိုသူ့အနေနဲ့ခေါ်တာလို့တတ်မှတ်ပြီးတော့သူ့အနေနဲ့အခုလိုဣဘာဒတ်လှုပ်တာကိုငါတွေးတော့ငါကစိတ်ထဲမှာလာတယ်ဟာဒီဘန္တာကတကယ်ပြည့်စုံပြီးတော့ဘေးကကိုယ်ပဲသူတလောက်တော့နားမလဲဘူးလားသူ့လက်နဲ့သူလှုပ်ပြီးတော့အခုလိုသူဣဘာဒတ်လှုပ်ရလားဆိုပြီးတော့အဲ့လိုမျိုးအထင်သေးတဲ့မျက်လုံးလေးနဲ့ကြည့်မိသွားတယ်တဲ့ငါနှလုံးသားထဲမှာရှေ့ကလူအထင်သေးပြီးတော့ငါကိုငါဒီအီမန်ငါပဲရထားသလိုငါရှာပြီးရထားသလိုတကပူရဲ့အနန္တလေးနည်းနည်းလေးပါသွားလို့တဲ့လောရှင်မြတ်ကငါ့ကိုဒီလောက်ကြီးတဲ့အပြစ်ကြီးပေးလိုက်တယ်နောက်ဆုံးအเจ้าယာကြီးကတော့အများကြီးပဲအဲ့ဒီထဲမှာအရှိကြီးပဲနောက်ဆုံးအဲ့ဒီမျိုးသမီးက
iman ကိုလက်ခံတယ်လက်ခံပြီးတော့လိုက်လာတယ်လိုက်လာတော့ဆရာကြီးနေနဲ့ဘုံကသူ့ကိုနောက်ဆုံးရှရာအိတ်တင်နဲ့လက်ခံခဲ့တယ်အမျိုးသမီးကလည်းဘာပြောလဲဆိုတော့ဂျန်နတ်မှာပဲအတူတူနေရရင်တော့ပြီးဒုနီယာမှာတော့ဘာတာဝန်မှမကျင်လဲရတယ်ဆိုတဲ့အနေထားနဲ့နောက်ဆုံးအမျိုးသမီးကလည်း iman ကိုလက်ခံတယ်အတူတူနေတယ်နောက်ဆုံးအချိန်မှာလည်းပဲအခုလိုမျိုးနောက်ဆုံးမှာဆရာကြီးကိုအခုလိုတစ်ချက်ဒါကြည့်လိုက်ပါဆိုပြီးတော့နောက်ဆုံးဆရာကြီးတစ်ချက်နောက်ဆုံးနေအချိန်ဒီမှာကြည့်တယ်ကြည့်ပြီးတော့အဲ့ဒီအမျိုးသမီးတဲ့အလာမေခံခဲ့တဲ့အီမန်ရဲ့အနေထားနဲ့လော်ရှမက်ပြန်ပြီးတော့လက်ခံခဲ့တယ်အဲ့တော့ပြောချင်တာကဒီတကပ်ဘူမာမာနာထောင်ခြင်းဆိုတော့ဒီသူများတယောက်ကိုရှေ့ရလူအထင်သေးလိုက်တာအထင်သေးလိုက်တာလော်ရှမက်တခင်မိမိရဲ့တကယ်အချစ်တော်ကြီးတယောက်ကိုတလောက်ကြီးကျယ်တဲ့ဆန်းစင်မှုတစ်ခုထဲမှာထည့်လိုက်တယ်ဒါဒီအကြောင်းကတော့ဒါဘယံလုံးမယ်ဆိုရင်တော့ရှေးကြီးအကျယ်တွင်းတေးချာရှင်းရှင်းလင်းလင်းတင်ပြလို့ရတယ်ဒါပေမဲ့အခုဒီအချိန်မှာတော့ဒါတလောက်ပဲကျွန်တော်တို့ပြောလို့ရမယ်အဲ့တော့တိရမာကသူ့ရဲ့အနစ်တာရအချုပ်ကပါလဲဆိုလို့ရှိရင်အဲ့လောက်ပဲကျွန်တော်တို့တက္ကပုရကနေအမြဲတမ်းကိုဒါထိမ့်သိမ့်နေရမယ်ဘာမဆိုလုတ်ခွင့်ရတာဒါအလ္လာဟ်ရဲ့တော်ဖီကနဲ့ပဲရတာကျွန်တော်အလ္လာဟ်အီမန်ချီးမြှင့်တာအလ္လာဟ်မိမိရဲ့တော်ဖီကနဲ့ဒါကျွန်တော်ချီးမြှင့်လိုက်တာအဲ့ဒီအတွက်ကြောင့်ကျွန်တော်တို့အဲ့ဒီအီမန်ပေါ်မှာအမြဲတမ်းတက္ကပုရကနေမာမာနာကနေကိုထိမ့်သိမ့်ပြီးတော့တဝါဆုဆိုတဲ့မတန်ကြီးကျယ်တဲ့ဒါလက်နက်ကိုအမြဲတမ်းခြင်ဆောင်သွားရမှာဖြစ်တယ်လောရှမန်တခင်ကျွန်တော်တို့ကိုတက္ကပုရဆိုတဲ့ဒီယောဂဆုနင်းဆုကနေပြီးတော့အပီဒီတပန်တဆုံကိုကာကွယ်နိုင်တဲ့အခွင့်အရေးတွေကိုအပြည့်အဝချီးမြှင့်ပြီးတော့အလာဝလာရရဲ့ဆိုဘတ်မှာနေပြီးတော့အဲ့ဒီယောဂဇိုးတွေကနေကျွန်တော်တို့ဒါကိုကာကွယ်နိုင်တဲ့ခွင့်လန်းတွေကိုလောရှမက်တခင်ဒါထူးချီးမြှင့်ပေးသနာတော်မူပါစေအမလုံနိုင်တဲ့တော်ဖီကချီးမြှင့်ပေးသနာတော်မူပါစေဝါအခီလူဒါဝါနာအလ်ဟမ်ဒူလ illah ရဗ်လ်အာလမင်ဂျဇာကုမ်အလ္လာဟ်ခိုင်ဆလာမ်အလိုင်ကွမ်ဝရဟမတ်လာဟီဝဘရကာတူ